ီတစ်ပတ်ကျွန်တော်ဆိုရတော့ကျွန်တော်ခြေနဲ့ပါတယ်လိုအပ်ချက်တွေရှိပါသေးတယ်ကျွန်တော်မှာကျွန်တော်အများကြီးဆက်စူးစမ်းအောင်မယ်ဥက္ကဋ္ဌသူချင်းဆိုရတာပုံမှန်ခံစားချက်ကတော့အတတ်နိုင်ဆုံးကျွန်တော်အမားနဲ့ရောအကောင်းဆုံးစူးစမ်းပြီးတော့ဆိုထားပါတယ်ပေါ့နော်ကျွန်တော်ဘယ်တော့မှခြေနဲ့နေမှာမဟုတ်ပါဘူးကျွန်တော်ဆိုတဲ့ခြေနဲ့အများနဲ့စူးစမ်းနေမှာကျွန်တော်အားပေးတဲ့မိသားစုတွေကလည်းခြေနဲ့ကြမယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ဟုတ်ပါ